knüpfen. စီးရီးနိုင်ငံရေးပဏိပခတွေကြောင့်ကုန်သွယ်ရေးပြတ်တောက်မှုဖြစ်ပွားခဲ့တဲ့ချင်းပြည်နယ်ဟာလက်ရှိအချိန်မှာတော့အိန္ဒိယနိုင်ငံကနေတင်ပို့နေတဲ့ကုန်ပစ္စည်းတွေနဲ့လဲပတ်နေပြီဖြစ်ပါတယ်။အာဏာသိမ်းစစ်တပ်ဟာခုခံတိုက်ခိုက်မှုတွေအကောက်နဲ့ချင်းပြည်နယ်ကိုဖျက်လေးပြက်စစ်ဆင်ရေးပြုလို့ရမှာပလောက်ဝဒေသနဲ့ကလေးမြို့နယ်ဘက်ကနေချင်းပြည်နယ်တဲကိုဝင်နေတဲ့ကုန်သွယ်ရေးလမ်းကြောင်းတွေကိုဖျက်တောက်ခဲ့တာပါ။လက်ရှိအချိန်မှာတော့ဒေသခံတွေဟာအိန္ဒိယနယ်စပ်ဂိတ်ပေါက်ကတဆင့်ဝင်လာတဲ့အခြေခံစားတောက်ကုန်နဲ့အိမ်သုံးပစ္စည်းတွေကိုအဓိကထားတုံးဆွဲနေကြရတယ်လို့သိရပါဗျ။အရင်တော့ပေါ့ဒီမြန်မာဘက်ကပစ္စည်းတွေပဲမြန်မာအဲပြည်မဘက်ကလာတဲ့ပစ္စည်းတွေပဲတုံးနေကြဆွဲနေကြဆိုတော့လေတိတ်တော့ဟိုပထမဆက်စားတုံးခြင်းတော့အဆင်မပြေဘူး။ဒါမဲ့လေသူတို့ဟိုဘက်ကလည်းပစ္စည်းတွေကမရတော့ဒီဟာဩရတဲ့ဟာနဲ့ပဲတုံးမယ်ဆိုပြီးတော့အဲ့လိုတုံးရတာပေါ့လေ။ဆန်တို့စီတို့စားတို့ဆိုတာမဖြစ်မနေစားတောက်ကုန်တွေကိုအဲ့လိုမျိုးဆိုတော့ပဲတွေဆိုလဲအိန္ဒိယပဲတွေဝယ်ရတဲ့ဂျုံတွေဆိုလဲအိန္ဒိယဂျုံအခုဆိုလို့ရှင်ဟိုဗမာဂျုံနဲ့အိန္ဒိယဂျုံရှင်ကြီးလိုက်လို့ရှင်ဈေးရလဲအိန္ဒိယဂျုံကတက်တာတယ်အဲ့လိုမျိုးဈေးတက်တာတယ်ပေါ့နော်ဆန်နေကြလို့ရှင်လို့ဟိုအိန္ဒိယဆန်နေကြတော့ဖွာရာတို့ဘာတို့နည်းနည်းပါးပါးတော့ရှိတာပေါ့လေတို့မြန်မာဆန်လောက်တော့ဟိုအများကြီးမကောင်းဘူးတို့ပေါ်ဆမ်းမွေးလောက်တော့မဟုတ်ဘူးပေါ့လေဒါမဲ့ဒီရှင်ကြီးလိုက်မယ်ဆိုရင်ตัวโหเตยอยู่อ่ะปูลွယ်တယ်ပြီးလို့ရှင်ဟိုဈေးကလည်းတက်တာတယ်ဆိုတော့အဲ့လိုမျိုးပဲတုံးနေကြရတာပေါ့ရခိုင်ပြည်နယ်ကြောက်တော်ဒေသကနေချင်းပြည်နယ်ကိုကုန်ပစ္စည်းတင်ပို့နိုင်ဖို့ပြင်းပြကြချင်းတပတ်ကနေ၁၀ရက်အထိကြာသလိုကုန်သွယ်ရေးဈေးအကြောင်းကုန်ပစ္စည်းဈေးနှုန်းဟာလည်းအဆမတန်ကြီးမြင့်လာပါတယ်အိန္ဒိယနိုင်ငံကတင်သွင်းတဲ့18ပြည်စံတအိတ်ဟာမြန်မာကျပ်ငွေ6000ခန့်ရှိပြီးအောက်မြန်မာနိုင်ငံကစံကတော့18ပြည်တအိတ်ကို13000ကျပ်အထိဈေးမြင့်တက်ခဲ့တယ်လို့ချင်းဒေသခံတွေစီကသိရပါဗျ။ငွေလဲနှုန်းဟာဆိုရင်လဲစစ်တပ်အာဏာမသိခင်ကအိန္ဒိယငွေကြီးတရူဘီကိုမြန်မာငွေ19ကျပ်သာရှိခဲ့ပေမဲ့ဒီကနေ့ပေါက်ဈေးကတော့တရူဘီကို36ကျပ်နီးပါးအထိပေါက်ဈေးမြင့်တက်လာတာပါ။အဲ့ဒီအခြေအနေတွေကြောင့်ချင်းကုန်တယ်တွေဟာအိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးဂိတ်ကနေကုန်သွယ်မှုတွေကိုပိုမိုလှုပ်ဆောင်လာကြတယ်လို့သိရပါဗျ။ဝီခေါ်တာကုန်သွယ်ရေးဂိတ်ဟာမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကြားအရေးပါတဲ့ကုန်သွယ်ရေးဂိတ်ဖြစ်ပြီးဝီခေါ်တာမြို့ကိုချင်းတော်လိုင်းရေးတပ်တွေက2023ခုနှစ်နိုဝင်ဘာလ23ရက်နေ့မှာထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်။ချင်းပြည်နယ်နဲ့အိန္ဒိယနှစ်နိုင်ငံကြားကုန်သွယ်မှုတိုးတက်စေဖို့လဲချင်းပြည်နယ်အစိုးရကအိန္ဒိယနိုင်ငံဗဟိုအစိုးရနဲ့ချိတ်ဆက်နိုင်ဖို့လှုံ့ဆော်နေတယ်လို့ချင်းမျိုးသားတအူ CNF ပြောရေးဆိုခွင့်ရှိသူဆလိုင်းထက်နီကပြောပါတယ်။အခုဆိုရင်အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီကုန်သွယ်ရေးဆိုတဲ့နေရာမှာကျွန်တော်တို့လက်နက်ကင်အဖွဲ့စီချင်းမျိုးတတဦးတမတော်ရဲ့ပြီးတော့ဒေသကာကွယ်တပ်ဖွဲ့တွေပြီးတော့အုပ်ချုပ်ရေးအဖွဲ့တွေရှိတယ်အခုတော့ကျွန်တော်တို့ကချင်းပြည်အစိုးရဒီပေါ်လာပြီဆိုတော့ချင်းပြည်အစိုးရကလည်းအဲ့ဒါဒီကိုဆက်လက်ပြီးတော့ကင်တွေသွားဖို့ဖြစ်ပါလိမ့်မယ်ကျွန်တော်တို့မှအခုအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့နောက်နောက်ဆိုရင်ဒီချင်းပြည်အစိုးရနဲ့တစ်ဖက်မေဇိုရမ်အစိုးရတော်လကောင်းပြီးတော့အိန္ဒိယဘိုဆိုရနဲ့တော်လကောင်းအဲ့ဒီလေချိတ်ဆင်းနိုင်ဖို့အဲ့ဒီလိုကျွန်တော်တို့ကခုပြင်ဆင်ထားပါတယ်အဲ့ဒါဒီဖြစ်ပေါ်လာဖို့ဆိုပြီးတော့အခုကျွန်တော်တို့ကချင်းပြေဆိုရကနဲ့ကမ္မကထဖို့စပြီးတော့ဆောင်ရွက်နေပါတယ်ပေါ့နော်လက်ရှိအချိန်မှာတော့ recorder ပြည်သူအုပ်ချုပ်ရေးအဖွဲ့တွေကကုန်တင်ကားအဝင်အထွက်ကိုစည်ရင်းပြုစုနေပြီး CNF အပါအဝင်ဒေသကာကွယ်ရေးတပ်ဖွဲ့တွေကကုန်သွယ်ရေးဂိတ်မှာလုံခြုံရေးတာဝန်ယူထားတယ်လို့သိရပါတယ်ချင်းပြည်နယ်အတွင်းမှာအိန္ဒိယကနေကုန်ပစ္စည်းတင်သွင်းမှုပုံမှန်များပြားလာခဲ့ပေမဲ့အိန္ဒိယနိုင်ငံကနေမြန်မာနိုင်ငံအောက်ပိုင်းကိုတင်သွင်းတဲ့ကုန်ပစ္စည်းတွေကတော့ရော့ကျသွားတယ်လို့ဆိုပါတယ်။မန္လေးကလေးမှာစစ်ကောင်စီကတာကချက်နေလို့ရင်ကုန်စီစစ်စင်းမှုကတူးတက်မှုဒီပါတီတော့သိတော့မရှိဘူးပေါ့။ဒါပေမဲ့တခုပြောနိုင်တာကအာနာမသိခင်နဲ့အာနာသိပြီးကုန်စီစီစဉ်မှုကတော့အာနာသိမ့်ပြီးဒီနောက်ပိုင်းကတော့လေးပုံတပုံလောက်ပဲအဲဒီမှာကုန်စီစီစဉ်မှုကတော့ရှိနေတယ်ပေါ့နော်အဲ့ဒီလမ်းကြောင်းပုံမှာတော့ကျွန်တော်တို့CNA ချင်းမျိုးတက်တတ်မတော်ရဲ့ပြီးတော့အဓိကဟိုရှီရီဖ်ဟွန်ဂူရမ်ရှိတယ်ပြီးတော့အဲ့ဒီတခြားမှာတော့ကျွန်တော်တို့ဒီဒေသကာကွယ်တပ်ဖွဲ့တွေကျွန်တော်တို့ချင်းမျိုးတက်တတ်မတော်တွေအဲ့ဒီလိုအခွန်ဒီပါတီအဲ့ဒါကိုဟိုဆုံးထားသတ်မှတ်ပြီးတော့ဟိုကောက်တာရှိတယ်
အတိအကျတော့ကျွန်တော်တို့နှုံထားရတော့မသိဘူးခင်ဗျာစစ်ကောင်စီရဲ့စည်ရင်တွေအရ2020-2021ခုနှစ်အတွင်းရီခေါ်တာကုန်သွယ်ရေးဂိတ်ကနေအမေရိကန်ဒေါ်လာ165တန်းကျော်အထိကုန်သွယ်ခဲ့ပြီးနောက်2021အောက်တိုဘာလမှာတိုက်ပွဲတွေကြောင့်အဲ့ဒီဂိတ်ကိုစတင်ပိတ်ခဲ့ရတာဖြစ်ပါတယ်ရီခေါ်တာနေဆက်ကုန်သွယ်ရေးဂိတ်လိုပဲကချင်ပြည်နယ်လွယ်ကျဲကုန်သွယ်ရေးဂိတ်ကိုကန့်ဒေသမှာရှိတဲ့ချင်းရွှေဟော်လောက်ကိုင်းမြို့နယ်ရန်လုံကျိုင်းနေဆက်ဂိတ်မူဆယ်မြို့နယ်ကျင်းစန်းကျော့ဂိတ်နဲ့မူဆယ်105မိုင်ကုန်သွယ်ရေးဆောင်နေရာတွေကိုတစ်တုံညာနှစ်ခုစစ်စင်ရေးကာလအတွင်းမြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တပ်ဖွဲ့တွေကသိမ်းပိုက်ထားပါသေးတယ်